လို့အားလုံးမင်္ဂလာညကျွန်တော်ဒီနေ့ဆွေးနွေးပေးမယ့်သင်ခန်းစာတော့ဒီဟိုဟာ Photoshop သင်ခန်းစာတွေတစ်ခုဖြစ်တဲ့ဒီ model ဒီမျိုးလုံးရောင်တွေချိန်နေတာပေါ့နော်အားလေးဒီခုပေါ့ဘယ်သွားမလဲဆိုတော့ထုတ်ဆိုင်တိုင်း Photoshop ဖွင့်မယ် Photoshop စီစဉ်ထားစောက်ကနေပဲကျွန်တော်လုပ်ပြထားတာပေါ့နော်ဟုတ်ပြီနာကျွန်တော် Photoshop စီစဉ်ထားစောက်ကွန်ပွင့်လာရင်နော်အဲ့ဒီမှာကျွန်တော်ကဒီ file ကနေ open လုပ်သွားမယ် file ကနေပြီးတော့ open open နေမှာကျွန်တော်တို့ဒါကကျွန်တော်တို့ဒီဟိုဘာလို့လဲမြေတုံးရောင်းနေပြင်မယ် model ဓာတ်ပုံပေါ့နော်ဖွင့်မယ် double click နဲ့ဖွင့်လာရမှာနော်ဒါမှမဟုတ်ဓာတ်ပုံကိုယူမယ် open ကိုနှိပ်ပြီးဖွင့်မယ်ဟုတ်ပြီဒါ model ဓာတ်ပုံနာကျွန်တော်ပြင်ပြီးသားပေါ့နော်ပြင်ပြီးသားမှာမှာကျွန်တော်ကဒီမြေတုံးရောင်းနေပြင်မယ်ဒါဒီပုံကိုချိန်မယ်ဆို control key နဲ့ plus နဲ့နော်ကွန်ဖူဂီနဲ့ဒီအပေါင်းခလုံးနဲ့တွဲနှိပ်ပြရမှာနော်ကွန်ဖူဂီနဲ့အပေါင်းခလုံးနဲ့တွဲနှိပ်ရမယ် sorry ကွန်ဖူဂီနဲ့အပေါင်းခလုံးနဲ့တွဲနှိပ်ရင်ကျွန်တော်ကဒီပုံချက်အဲ့မှာမှကျွန်တော်ကဒီပုံလေးကိုတို့ဆွဲချင်တယ်ဆိုစပေဘာကိုဖိထားရမယ်နော်စပေဘာနော်စပေဘာဘာမှမဟုတ်စပေဘာကိုဖိပြီးတော့ကျွန်တော်ကလိုချင်နေရအောင်ဆွဲမယ်ဟောပြီးဒါကပုံစံအဲ့တော့ဒီပုံထဲမှာ model ရမျိုးလုံးအရောင်ကအနေအောင်အဲ့ဒါကိုကျွန်တော်ကဒီဝီယောပါနဲ့တူအောင်နည်းနည်းအရောင်နဲ့နည်းနည်းအဆင့်အောင်နဲ့ထိုင်နှက်ပူလာပါအောင်ပေါ့အဲ့တော့ကျွန်တော်ကဒါကမျိုးလုံးကိုချက်ကြည့်အောင်တော့ခုပြန်ချုပ်လိုက်မယ်ကိုလို minus နဲ့ချုပ်တာနော်ချက်တာက plus ပြန်ချုပ်တာက minus ပေါ့နော်ပြီးရင်လေယာဉ်အောင်သွားမယ်လေယာဉ်အောင်ကျွန်တော်က duplicate လုပ်မယ်သူမူရင်းတက်ပုံကိုဟိုတခုဆိုရင်ကျွန်တော်ကဒီပြန် air တက်သွားရင်မှားသွားရင်ပြန်ယူလို့ရမူရင်းတက်ပုံကိုကျွန်တော်ကပြင်အဲ့မူရင်းတက်ပုံမှာကျွန်တော် duplicate လုပ်မအောင်နော်ဘွားမှာအဲ့တော့ command control g control g เนาะ control g อ่ะ layer ကို duplicate လုပ်တာဒါမှမဟုတ်ဒီလိုဖိပြီးတော့ဒီညာလေးကိုဆွဲလိုက်ရင်ရတယ်အတူတူပဲအဲ့ဒါ layer တစ်ခုတုံးမှုပေါ့နော်တုံးမှုမလို့ပါဖြည့်ရင်ဒါလည်းပြန်ဖြည့်အဲ့တော့ layer တစ်ခုအဲ့တော့ကျွန်တော်ကဒီ layer မှာပြင်မယ်ဘယ်လိုပြင်မလဲဆိုတော့ဒီ model မျိုးလုံးလေးကိုခုနပြောထားတဲ့အရာနဲ့ပြောင်းပါပေါ့နော်အဲ့တော့ quiz map တကယ်မဟုတ်ဆိုတာရှိတယ်ကျွန်တော်က item တော့ဘယ်နေရာလဲဆိုတော့ဒီနေရာဒီညာရယ်နော်အဲ့ဒီရင် quiz map mode ဂျူနဲ့နေရယ်နော်အဲ့ဒါဂျူနေတယ်မယ် quiz map mode အဲ့ဒီမှာမှကျွန်တော်ကဘာလုပ်မလဲဆိုတော့ model မျိုးလုံးလေးကိုပြင်မယ်ဟုတ်ပြီဒီအဝိုင်းရွေးရယ်နော် select tools နဲ့ဟုတ်ပြီဒါတော့လို့ဆိုရင်ရတယ်အဲ့တော့ quick map ကိုပြီးရင် quick map ကိုဒီမှာကျွန်တော်ကဘာလုပ်မလဲဆိုတော့ color ချင်တယ် save ပုံဒါ save ပုံမို့ save ပုံကဟိုဒီမှာเนาะတကယ်လို့ save ပုံကိုရှာမလို့ဆိုရင် paint packet tool เนาะ paint packet tool ကိုရှာမလို့ဆိုကျွန်တော်ကဒီမှာ search box လေးရှိတယ်အဲ့မှာမှကျွန်တော်က paint လို့ရှာလိုက်ရင် paint ဒီ paint အဲ့မှာ paint packet tool เนาะအဲ့ဒါလေးယူမယ်ယူပြီးရင်ကျွန်တော်က four color ကိုအနက်ထားမယ် four color ဆိုတော့ဒီအပေါ်က color အနက်အောက်ကဟာအဖြူအဲ့ဒါနဲ့ကျွန်တော်တို့ဒီ layer mask ကိုအရောင်ချဲလိုက်မယ်။ဟုတ်ပြီအနီရောင်လေးပြောင်းဝင်ပုံမှန်ဆိုရင်သူကဒီ mask mode ဖြစ်တဲ့အတွက်ကိုဒါအနီရောင်ပြောင်းသွားတာပုံမှန် mask mode မဟုတ်ဘူးဆိုရင်တော့ဘာပြောင်းသွားမလဲဆိုတော့သူကအနေကြီးဖြစ်သွားမယ်နော်အဲဒီမှာဒါကျွန်တော်က mask mode ဆိုဒီ minimum ကိုထားပြီးပြင်တာပေါ့နော်အဲ့တော့အနေရောင်လေးဖြစ်နေပြီအဲဒီကျွန်တော်ဘာလုပ်မလဲဆိုတော့ဒီရနေပြီး standard mode ကိုပြန်ပြောင်းမယ်ဒီနေရာမှာနော် standard mode လေးကိုပြောင်းမယ်ပြီးရင် select ကနေပြီး inverse ပြန်တော့ဒီရေးထား inverse တော့လုပ်ပြီးွားရင်ကျွန်တော်ကဒီနေရာမှာမျိုးလုံးအရောင်လေးကိုပြောင်းအောင်ပါပေါ့နော်အဲ့ဒါဘာမှဆို image အောက်က adjustment အောက်က brightness and contrast no sorry မဟုတ်နော် image အောက်က adjustment အောက်ကနိုင်လေးနေအင်းမေးအောက်က adjustment အောက်က color balance ကိုဖလိုပြင်တော့လို့ရရနော် color balance
ไอ้มาจโนมาบ่าลงบ่ซื้อตัวอสิ้นหยองนี่ก็ตีนไปอ่ะเข้าไปแล้วอสิ้นหยองนี่ก็ตีนอยู่รอบขึ้นเลยตัวจโนว่าแล้วปกติ3นี่จ๋าจโนก็80รอบไปทานะ60 60จะยาบ่ตัวอสิ้นไว้ครับจนไอ้หยองนี่บ่ตีนนะจโนว่าดิเมลงนี่อสิ้นหยองนี่เว้ยเลยจ้ะนะไอ้တော့อินเดียก็อะจัสเมนต์ก็กาลาเบเลนซ์เนาะพี่ยังโอเคไปได้นะครับนี่จโนว่าดิหยองอ่ะยังสู้เลยดิเมลงหยองอย่างนี้มาจีละအဲ့တော့ဒီစူးမလုပ်ဘူးလေနော်အဲ့ခါကျတော့ကျွန်တော်ကဘာလုပ်မလဲဆိုတော့အဲ့အင်မီယောက adjustment out ရပဲ who and situation အဲ့မှာကျွန်တော်ကဒီအလင်းအဲ့ situation ကိုပြန်ပြီးလျှော့လာမြဲတော့အရင်လင်းနေတော့ဘာလို့ဒီထားကြည့်တာလဲဟုတ်ပြီ okay ပြီးလိုက်မယ်ကျွန်တော်ကကို select လုပ်ထားတော့ဒီ select ပြန်ပြီး control d ဒါမှမဟုတ်တေချောင်းပြန်ကြည့်လိုက်မယ် control d ဟုတ်ပြီနော်မျိုးလုံးကတစ်ဖက်ရောင်းတယ်မြို့လိုအနေနဲ့လှောက်ပါမျိုးလုံးရောင်းနေရနော်ဒါမှဒီဘက်မှာကြည့်လိုက်မေးပဲဒီဘက်အဲ့လိုစိတ်ရမယ်အဲ့တော့ကျွန်တော်ကဒါအရောင်နေတဲ့ကျွန်တော်ပြန်ပြီး history ကနေပြန်သွားလိုက်မယ်ဒါဆို current situation ကိုပြန်သွားမယ်ဒီစင်ပါနော် image အောက်က adjustment အောက်က current situation အဲ့မှာမှကျွန်တော်ကကွာဒီ0ကဒီချင်းနေပါတော့နည်းလေးပြန်တိုးလိုက်အရောင်လေးပူစိမ်းအောင်နော်6တော့တိုးလိုက် Okay ဆက်လက်ဒီဆက်လက်ပြန်လုပ်လိုက်မယ်ကိုရိုတီနော်ဟုတ်ပြီဒါလေးအရောင်လေးပူလင်းနေချင်နော်ဒါကတော့ကော့ကိုစိတ်ကြိုက်ပြန်ပြီးလုပ်လို့ရပါတယ်အရင်ဟိုပြောဒါကကျွန်တော်သင်ခန်းစာလို့ပါအဲ့တော့ဟုတ်ပြီကျွန်တော်နောက်မျိုးလုံးတစ်ခုကိုလည်းပြင်မယ်အဲ့ဒီတိုင်းပဲတော့ဒီခါဝိုင်းနေမရဘူးဆိုဒီပေါ်ပါတော့ကန့်တန်လေးဖြတ်နေနော်အဲ့တော့ကျွန်တော်ကဒီအနေပြီးတော့ Christmas mode ကိုပြန်ပြောင်းလိုက်မယ်နော်အဲ့ဒါရင် Christmas equipment mode အဲ့ဒီအနေမှာဒီမှာဆက်လက်လုပ်ဘာနဲ့လုပ်မလို့ဆိုတော့ဒီလက်စုပ်ထူးလေးနဲ့လုပ်မယ်နော်လက်စုပ်ထူးနော်အဲ့အဲ့ဒါနဲ့လုပ်ဒီတိုင်းဆက်လက်လေးပြီးသွားပြီမျိုးလုံးနေရာလေးပဲကျွန်တော်ရောင်ပြောင်းနေမျိုးလုံးနေရာလေးကိုဆက်လက်ပြီးသွားလိုက်ဟုတ်ပြီဆက်လက်ပြီးသွားရင်ကျွန်တော်ကဘာလုပ်မလဲဆိုတော့သိတယ်မညီရနော်ဒီမှာပြန်ပါလိုက်မယ်ပြန်ဖြတ်ရှင် control d နဲ့ပြန်ဖြတ်လို့ရအောင်နော် dislab ပေါ့ဆက်လက်ရင် dislab ကိုတောင်းရလဲရအောင်ဟောပြီးဒါကျွန်တော်ကဆက်လက်ပြလိုက်ပြီးပြီးရင်ကျွန်တော်ဒီမှာ paint bucket ရှိတယ်ဟုတ်တယ်ဗျာပြင်ပက်ကတူရနေစားလိုက်ပြင်ပက်ကတူယူလိုက်နော်အဲဒီအနေမှာကျွန်တော်ကဒီ4 color အနက်ပေးလိုက်မယ်အဆိုတော့အနည်းအောင်လေးပြန်နေပြီဟုတ်ပြီအဲဆိုရင်ကျွန်တော်ကဒီ comments move ရနေပြန်ထွက်လာမယ်ထွက်ပြီးရင် select ကနေ inverse ပြန်တော့ပေါ်လာနော်ဟုတ်ပြီ inverse လုပ်ပြီးမှဘာလုပ်မလဲဆိုကျွန်တော်ကဒီ image ရနေပြီးတော့ adjustment အဲဒီအနေမှာ color balance အဲ့မှာကျွန်တော်ကဒီအစိမ်းအောင်နေတိုးပေးလိုက်မယ်ဒီဆက်လက်ပေးတဲ့ဟာလေးပဲအစိမ်းအောင်လေးဘလော့ခ်ပြပေးမယ်ကျွန်တော်60လောက်ကြီးထားလိုက်မယ်အဲ့တော့မှရောင်ရဲသွားနော်ရောင်ပူရောရှင်သွားတာပေါ့ Okay အဲ့ဆိုရောင်ကအရင်ကြီးတောက်တယ်အရင်ကြီးတောက်မှကျွန်တော်ကဒီဘက်မျက်လုံးနဲ့ညီအောင်ဘာပဲလုပ်မလဲဆိုတော့အင်မီအောက်က adjustment အောက်က human situation အဲ့မှာကျွန်တော်ကတွားပြန်လျှောက်မယ်ဒီဘက်မျက်လုံးနဲ့ညီအောင်ရပြီနော်โอเค control d display ပြီးလိုက်အဲဆိုရင်နှစ်ဖက်အရောင်တူတယ်ဒါမှဒီဘက်ကနည်းနည်းရောင်းတော့အစီအရာမသိဘူးအခုညာမျက်လုံးတွေကျွန်တော်နည်းနည်းလေးအရောင်ပိုတောက်ခင်းနေနော်အဲဆိုရင်ကျွန်တော်ကဒီ history ရဲ့ကိုပြန်သွားမယ် human situation ရဲ့ကိုသွားမယ်ဒါကနဲ့ဆက်လက်ပြီးတိုင်းဟာနော်အတရာ sorry image အောက်က adjustment အောက်က human situation အဲမှာကျွန်တော်နည်းနည်းလေးထပ်လျှော့အဲ့ဒီရှာမိလာပါဆုံးကွန်ဖူဒီโอเคအဲ့ဆိုကျွန်တော်ကမျိုးလုံးလုံးရောင်းတူပါရဲ့ရှာလားမသိဟုတ်ပြီအဲ့ဆိုရင်ကျွန်တော်သင်ခန်းစာလေးရောဒီလောက်ပါပဲနောက်ထပ်သင်ခန်းစာရမှာဒီထက်ပိုကောင်းတဲ့သင်ခန်းစာလေးကျွန်တော်ဆက်ပြီးဆွေးနွေးကြည့်ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာလိုအပ်တဲ့အခက်အခဲမှန်သမျှကိုကျွန်တော်တို့ဒီ info desk ကုမ္ပဏီမှာလာပြီးမေးမြန်းနိုင်ပါတယ်နော်info tech sorry computer center အပြီးတော့
သင်ငန်းဆောင်မေးနေဆိုရင်3998484เนาะ iPhone number ကိုဆက်ပြီးကျွန်တော်စီအစီအမေးဖုန်းဆက်ပြီးမေးလို့ရပါတယ်เนาะဟုတ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျ